Chama Java Zi. Chanda Java Zi. Yankate Inye Java Zi. So Yankate Inye Java Zi. Yoga Kate Inye Java Zi. Ochino Do Yi. Wa-se-se-ma-sa-yi Yin-ni-re-dai-ma Yu-ge-bu-do Na-na-gu-do Di-la-gu-do Ha-we-na-gu-do Ha-mu-he-su-su-do Ha-long-ja-ja-de-mya Ha-mya Hamiya, Hamiya, Yura Muja Varuna, Dadu, Dadu, Dadu. Hey, Naru, Sangam ni lao bo. Subang mi do, diya, ayin tan chi ma bo. สิกุชอจอริอุชอโอเกซาดิเกซาดิกาธานิมุริโอสลบิรอยะสุปันอายุเนตวาระไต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 มาตะดีเนญัญปัญญาผิดออกจูซาอัธุเม ปุมาอะเปญเนาะจารุเตีย ထိုင်နေဆိုတော့ကျွန်တော်တရားနဲ့ထိုင်တာနဲ့အမြဲတမ်းကျွန်တော်တို့ကတွဲမှတ်ထားတာပေါ့တရားဆိုတာနဲ့ထိုင်ရမယ်မှန်တရားထိုင်တာနဲ့တရားပွားများအားထုတ်မယ်လို့ပြောတာကပို့ပြီးတော့မှန်ကန်တာပေါ့တော့တရားနဲ့ထိုင်တာနဲ့တွေ့တာရင်ကျွန်တော်တို့ကထိုင်မှပဲတရားကို ปวามะอลุยะเลยลุเทนน่ะบ่เราตริปัตตนาต้มมาส่วนเราอิงดาเด้บ่อิงดาเตยเอานํามาเราอ่ะดิตริท้าได้อลุบ่ดิตริปะทันบ่มิมิสิทธิ์มิมิขันธ์มาผิดนี่ดาฤเนี่ยปัดตะไปแล้วตริท้าได้อลุตริญัญปัญญาพี่เอาลุเตอลุกูเราลุลุยะ เออมันจะซ้อๆบ่เตียไถในคามาเลยเราก็ขันธ์5บาฤหลู่เลยบ่อ่าศีลพญาลูกเสียรอยี้ฤเมษวะพญาฤตีเก้ได้บ่เมษวะพญาฤเสียรอยี้ฤตีเก้ได้ยุติยะนันติยะดัตติยะปรมัตติยะฤอยู่ดาเวทนาတော့บ่ว่าสุบิ๊ดเนาะเรา สาเลยเสียงก็ปุพพกิสะ5บาบ่ดาฤอยู่หลุบพี่တော့มาเราก็เตียไถในอัจฉิ่นโหหลุบท้าတော့เราก็อะไรนี่หลุบพี่มาเว้ยเราก็สิทธิ์ရှင်းพี่တော့เราก็เตียไถหลุบยะเลยโหลเทนนี่ล่ะบ่มันๆก็เราอินทาตะยินยีชูยินหนองมาดิยุติยะนันทยะดัตตยะเวมัตติยะฤกูปวามะ ဒီကဒတရားဓိပရမတရားတွေကိုပွားများလာတော့မဟုတ်ဘူးအဲ့ဒါတွေကိုတတိသာမိအောင်ကြိုးစားခြင်းအပြင်ဒတိတရားပညာဉာဏ်ဆိုတဲ့တရားတွေကိုကျွန်တော်တို့ပွားများအားထုတ်ရမှာပေါ့ဟောဒတရားပရမတရားတွေကိုပွားများအားထုတ်တာမဟုတ်ဘူးအဲ့ဒတရားပရမတရားတွေကိုသိအောင်ကြိုးစားခြင်းအပြင်ပေါ့တိတဲ့ခါမှာလဲမမှန်ကန်ကန်တိတာမမှန်ကန်ကန်နားလဲတာအဲ့မမှန်ကန်ကန်တိမှုမမှန်ကန်ကန်နားလဲမှုဆိုတဲ့တမာ ဒိဋ္ဌိတမာသင်္ကပ္ပဒီလိုမျိုးမမှန်ကန်ကန်တိအောင်နားလည်အောင်အာယုန်စိုက်တဲ့သဘောတတိထားတဲ့သဘောတမာတတိဆိုတဲ့တတိတမစင်တရားတွေတတိဉာဏ်ပညာဆိုတဲ့တရားတွေဖြစ်အောင်ကျွန်တော်တို့ပွားများအားထုတ်တာပေါ့။မပြောချင်တာကတော့ကျွန်တော်တို့ထိုင်မှတတိထားရှုမှတ်ရမှာတော့မဟုတ်ဘူးပေါ့။
ဈဉံရှောက်နေတဲ့အချိန်မှာပဲပြပြပေါ့။ရောင်းနေတယောက်စကားပြောတဲ့အချိန်မှာပဲပြပြပေါ့။နောက်ဆုံးအိယာဝင်လို့အိတ်တော့မယ်ဆိုပြီးတော့လဲလိုက်တဲ့အချိန်မှာပဲပြပြပေါ့။မိမိစိတ်မိမိခန္ဓာမှာဖြစ်နေတဲ့ယုတ်တရားနတရားယုတ်တဲ့နန္တတိအခုမှအတိဖြစ်ပေါ်လာမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တတိနဲ့ဉာဏ်ပညာဖြစ်အောင်ပွားများရမယ်အားထုတ်ရမယ်ပေါ့ဘဏ္ဍာရီဝါကိုစိတ်ကလေးစိုက်ထားပေါ့စိတ်ကလေးစိုက်ထားဆိုတာတတိထားလိုက်တာပဲပေါ့အဝင်တိုင်းတီထွက်တိုင်းတီတည်နေပါတတိမပါပဲလေးမဝင်စီနဲ့ဒီမှာပါပဲလေးပြင်ကိုမထွက်စေနဲ့ပေါ့ဘာတိထားတဲ့အလုံးကတမာတိမဲ့ခင်ပေါ့မိမိစိတ်မိမိခန္ဓာမှာဖြစ်နေတာတွေကိုတတိထားလို့ပြောပေမဲ့ဒီကိဉာဏ်ပညာရှိတယ်ဆိုရင်တို့ကမိမိစိတ်မိမိခန္ဓာလို့ပြောပေမဲ့တကယ်တော့မိမိစိတ်မဟုတ်ဘူးမိမိခန္ဓာမဟုတ်ဘူးမိမိမဟုတ်ဘူးပေါ့မိမိမဟုတ်ဘူးငါမဟုတ်ဘူးပေါ့ဒါအင်္ဂလိပ်လို့ဆိုရင်တော့ I ပေါ့ဗမာလူပြောရင်တော့မိမိပေါ့အရေးစကားပြောရင်တော့ငါပေါ့နောက်တစ်မျိုးပြောရင်တော့ကိုပေါ့ကိုစိတ်ကိုခန္ဓာငါစိတ်ငါခန္ဓာမိမိစိတ်မိမိခန္ဓာဘယ်လိုပြောပြောပေါ့အဲ့ဒါတွေကအတ္တအယူတွေပဲအမေစကားအနေနဲ့တော့ဒီလိုပဲပြောရမှာပေါ့မိမိစိတ်မိမိခန္ဓာမှာဖြစ်နေတာတွေကိုသတိထားရမယ်ပေါ့တကယ်လို့တော့တကယ်ဉာဏ်ပညာဖြစ်ဖို့ကြတော့အဲ့ဒီမိမိစိတ်မိမိခန္ဓာဆိုတဲ့အယူအဆဟာအပြောတတ်တတ်ပဲတတ်မှတ်ထားတာပဲတကယ်ဖြစ်နေတာကယုတ်တ်နန္တယုတ်တရားနန္တရားယုတ်တဘာဝနန္တဘာဝအပေါင်းစုတွေရဲ့ကြောင်ကျိုးဖြစ်ပြမှုတွေပဲလို့နားလည်ဖို့လိုတာပေါ့ယုတ်တရားနဲ့တရားတွေကလည်းရှိနေတာမဟုတ်ဘူးတဏှာရကနေရောက်လာတာမဟုတ်ဘူးဘုရားကဖန်ဆင်းပေးလိုက်တာလည်းမဟုတ်ဘူးဒီယုတ်တရားနဲ့တရားတွေဟာအာယုနဲ့ဒွါရတိုက်ဆိုင်ခြင်းဆိုတဲ့အကြောင်းတရားကံစိတ်ဥဒ္ဓဟာယဆိုတဲ့သူတက်ဆိုင်ရအကြောင်းတရားတွေရဲ့ကျေးဇူးပြုမှုကြောင့်သက်ဆိုင်ရာအကြောင်းတရားတွေရဲ့ပြုပြင်စီရင်မှုကြောင့်ယုံဉာဏ်นี่ဟာမရှိရကားနေသူတော်တူဆောင်ပြီးတော့ဘွားကနေအခုမှအတိတ်ဖြစ်လာတယ်ဆိုတာကိုနားလည်ဖို့လိုတာပေါ့ယုတ်တရားနဲ့တရားတွေကရှိနေတာမဟုတ်ဘူးဘာပိုင်ငါဆိုင်ပြည့်ရှိနေတာမဟုတ်ဘူးတဏှာရမှာရှိနေတာမဟုတ်ဘူးသူသက်ဆိုင်ရာအကြောင်းတရားတွေဖြစ်တဲ့ဝိဇာတင်္ခါရဒါလိုပြိဿမုတ်ပတ်တင်ရတာအကြောင်းတရားတွေကိုဒါတင်ကြတာပဲ။ဘာကြောင့်ဖြစ်လဲဆိုတာကိုဝိဇာတင်္ခါရဆိုတဲ့အကြောင်းတရား၊ကံစိတ်ဥဒ္ဓဟာယဆိုတဲ့အကြောင်းတရား၊အာယုနဲ့ဒွါရတိုက်ခြင်းဆိုတဲ့ဖတ်တအကြောင်းတရားအဲ့ဒီအကြောင်းတရားတွေကကျေးဇူးပြုတော့မှဒီယုတ်တရားနဲ့တရားယုတ်တဲ့နန္တတိဟာမရှိရကနေသူတော်တူဆောင်ပြီးတော့ဘဝကနေအခုမှအတိတ်ဖြစ်လာတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုတာပါအဲ့လိုမမငင်ငင်နားလေတာဟာဝိပဿနာဉာဏ်ရဲ့အစပဲ။တနည်းအားဖြင့်နာမယူဟာယူပပရိစေဓာဉာဏ်ဖြစ်ဖို့လမ်းစပဲလို့ဆက်ပြီးတော့သဘောပေါက်။တို့ယုံဉာဏ်တွေကိုတနည်းအားမှာရှိနေတယ်၊တည်နေတယ်လို့ထင်နေတာကကျွန်တော်တို့ကအဲ့ဒီနာမယူပပရိစေဓာဉာဏ်မဖြစ်တာပဲ။နာမယူပပရိစေဓာဉာဏ်ဆိုတာဝိပဿနာဉာဏ်ရဲ့အခြေခံဖောင်ဒေးရှင်းပဲပေါ့။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီဖောင်ဒေးရှင်းမှာကစလွဲနေတာပေါ့။ဘလို့လဲလဲဆိုတော့ကျွန်တော်ကယုတ်တရားနဲ့တရားတွေကိုတော့ပြောနေတယ်။သွားကျင်တာကနံ၊သွားနေတာကယုတ်၊စားကျင်တာကနံ၊စားနေတာကယုတ်ပြောတော့ပြောနေတာပဲ။ဒါပေမဲ့ကျွန်တော်တို့တည်နေတဲ့ပြောနေတဲ့ယုတ်ဉဏ်တွေဟာရှိနေတယ်၊တည်နေတယ်၊သွားနေတယ်၊ရွေ့နေတယ်လို့ထင်နေတာကယုတ်ဉဏ်တွေပေါ်မှာအတိအစလွဲတာပဲ။အခြေခံဖောင်ဒေးရှင်းအမှလွဲနေတော့ဘယ်လိုနောက်ပိုင်းပစ္စည်းပရိက္ခာဉာဏ်တို့ပစ္စည်းပရိက္ခာဉာဏ်တို့တမဒနာဉာဏ်တို့ဆိုတော့သူကဖြစ်တာတော့မှမမှန်ငငနားမလည်ဘူးဆိုရင်ဒီအပြည့်ရှုနေလဲသူကတလွဲတွေဖြစ်ကုန်တာပဲ။ဒါကြောင့်ကျွန်တော်ကလူသေးတာအိဆာဖန်ခွက်ခွဲတာအိဆာ
ပစ္စည်းတွေပျောက်ရှားသွားတာကိုပဲအိဋ္ဌဖြစ်ပြန်လို့ထင်နေကြတာပေါ့အဖြစ်ကိုမှနားလည်မှုမမှန်ဘူးဆိုရင်အပြက်ကိုရှုတာကလည်းတလွဲကြီးဖြစ်နေတာပေါ့ဒါကြောင့်ကျွန်တော်တို့ကယုတ်တရားနဲ့တရားတွေရဲ့တဘာဝအမှန်ကိုဘလို့ဖြစ်ပေါ်လာလဲဘာကြောင့်ဖြစ်လာလဲဆိုတာကိုကျွန်တော်တို့ကြကြနန်းနန်းတင်ကြားဖို့လိုတာပေါ့ဒါမျိုးဆိုရင်တော့ကိုနားလေတဲ့ထိုင်နေတဲ့ခန္ဓာကိုယ်ကြီးကိုပဲယုတ်တရားကိုနားနေတဲ့ဟိုသွားဒီသွားသွားနေတဲ့စိတ်ကိုပဲတကယ်နန္တရားလို့ထင်မှားနေလိမ့်မယ်ရတော့ယုံနံဒီစိတ်တွေဟာအကြောင်းတိုက်ဆိုင်တော့မှအခုပေါ်ပြီးတော့အခုချုပ်ပြောက်သွားတာအခုပေါ်ပြီးတော့အခုချုပ်ပြောက်သွားတဲ့ယုံနံဒီဟာတကယ်ကတော့စံကြီးမြင်တပြင်းစားတော်မှရွေ့သွားတာကူးသွားတာမရှိဘူးအဲ့မဲ့ကျွန်တော်ကစိတ်တွေကိုလည်းတဏှာရာကိုတွားနေတယ်အိမ်ရောက်သွားတယ်ထင်တယ်စိတ်ကြီးကတဏှာမှာရှိနေတာကနေအပြင်ကိုထွက်သွားတယ်ထင်တယ်နောက်အထဲကိုပြန်ဝင်လာတယ်ထင်တယ်ဆိုတော့အဲ့ဒီထဲကကျွန်တော်ကယုတ်တရားနန္တရားတွေနဲ့ပတ်သက်ပြီးတော့နားလည်မှုဟာလွဲနေတာပေါ့ဝိပဿနာဆိုတာနားလည်မှုအမှန်ဖြစ်အောင်ပြောင်းလဲတာပေါ့နားလည်မှုမှားနေရင်ဝိပဿနာဆိုတဲ့အတိတ်ပဲဟောတာဟုတ်တိုင်းမှန်စွာပေါ့မှန်ကန်စွာတည်တာဒီလိုကဒီလိုငါလိုအတိတ်တွေကတော့စိတ်ကလေးအแทမှရှိတယ်စိတ်ကလေးအပြင်ကိုထွက်သွားတယ်အဲနောက်ဝင်နေထွက်လေစီဆိုတဲ့အာယုစီကိုပြန်ရောက်လာတယ်ဒါကတော့ကျွန်တော်ကလူတိုင်းနားလေတာပဲအဲလူတိုင်းနားလေတဲ့ဒီလိုကိုလိုအတိတ်ကိုကျွန်တော်တို့ကလွန်မြောက်တဲ့ဝိပဿနာဉာဏ်မှာဝိဆိုတာတူတူကိုယ်လိုတိမဟုတ်ဘူးဝိဆိုတာထူးထူးကဲကဲထူးထူးခြားခြားတိတာစိတ်ဟာအแทမှမရှိဘူးတဏှာမှာရှိနေတာလည်းမဟုတ်ဘူးမိမ်မွေးတဲ့ကပါလာတာလည်းမဟုတ်ဘူးဖះကဖန်ဆင်းလိုက်တာလည်းမဟုတ်ဘူးတချို့ပါတော်ဝင်နေဆိုရင်ဒါစိတ်ကလေးအခုခန္ဓာအခုဖြစ်ပေါ်နေတဲ့စိတ်တွေအတိတွေဟာဒါဖះကဖန်ဆင်းပေးလိုက်တာလို့ဒါယူဆတာပေါ့သူကအဲ့လိုမဟုတ်ဘူးဖះကပေးလိုက်တာလည်းမဟုတ်ဘူးကိုကလှုပ်တယ်လို့လည်းတချို့ကထင်တယ်။အော်ဖះကဖန်ဆင်းတာမဟုတ်ဘူးဒါကိုလှုပ်လို့ကိုဖြစ်နေတာကိုလှုပ်တာကိုခံရမယ်တကယ်ကိုလည်းမဟုတ်ဘူးမိမိလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးဘာဟုတ်လဲဆိုတော့အဲယုတ်တဲ့နန္ဒတိဖြစ်ပေါ်လာတာပဲဟုတ်တယ်အဲယုတ်တဲ့နန္ဒတိယုတ်တရားနန္ဒရားတွေဖြစ်ပေါ်လာတယ်ဆိုတာကလည်းသူကကိုယ်လောက်တာလည်းမဟုတ်ဘူးဖះကဖန်ဆင်းတာလည်းမဟုတ်ဘူးအလိုလိုပေါ်လာတာလည်းမဟုတ်ဘူးအဖေမေကပေးလိုက်တာလည်းမဟုတ်ဘူးသူကဘာကြောင့်ပြစ်လာလဲဆိုတာကိုတော့ကျွန်တော်တို့ဒါအကြောင်းတရားတွေကိုတင်ကြားရတာပေါ့အဓိကအကြောင်းတရားအနေနဲ့ပြောမယ်ဆိုရင်တော့စိတ်ကအာယုန်နဲ့ဓာရတိုက်လို့ဖြစ်ပေါ်လာတာပေါ့ဒါပေမဲ့ဒီအကြောင်းတရားတစ်ခုတည်းတော့မဟုတ်ဘူးဒါပေမဲ့ဤတော့အကြောင်းတရားအနေနဲ့ပြောမယ်ဆိုရင်တော့စိတ်ဟာအာယုန်နဲ့ဓာရတိုက်လို့ဖြစ်ပေါ်လာတယ်နောက်ဘဝင်စိတ်တို့ဟာမျိုးကြတော့သူကကံကြောင့်ဖြစ်တာဟောနောက်အစွဲတွေကြောင့်ပေါ့ဥပါဒဏ်ကြောင့်ဒိဋ္ဌိနဲ့တဏှာကြောင့်ဖြစ်ရတဲ့စိတ်တွေဆိုတာလည်းရှိတယ်စိတ်ပြည့်စုံတဲ့အကြောင်းတရားတွေကိုကျွန်တော်တို့နားလည်ဖို့လိုတယ်။စိတ်ပြည့်စုံတဲ့အကြောင်းတရားတွေကိုနားမလည်ရင်ကျွန်တော်တို့ကဒီစိတ်တွေကကိုကမွေးထားတာကိုကလှုပ်တာဒီစိတ်ကောင်းတွေကလည်းငါစိတ်ငါစိတ်ကောင်းရှိတာစိတ်ယုတ်တွေစိတ်ပုတ်တွေပေါ်လာရင်လည်းငါဒီစိတ်တွေကငါစိတ်တွေပဲငါစိတ်ပုတ်နေတာမကောင်းဘူးဆိုပြီးတော့တုတ္တဆိုင်ရာအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့တုတ္တဆိုင်ရာအကျိုးတရားစိတ်တွေကိုကျွန်တော်တို့ကငါစိတ်လို့ထင်မှားအဝိရဏဉာဏ်ဖြစ်ဖို့ဆိုရင်အဲ့ဒီငါစိတ်ဖြစ်တယ်ငါကိုဖြစ်တယ်မိမိစိတ်ဖြစ်တယ်မိမိကိုဖြစ်တယ်ကိုယ်စိတ်ဖြစ်တယ်ကိုယ်ကိုဖြစ်တယ်ဆိုတော့အထင်မှားကိုကျွန်တော်တို့ဖြုတ်ဖို့လိုတယ်အဲ့ဒီအထင်မှားကိုပဲကျွန်တော်တို့ကတက္ကာယဒိဋ္ဌိလို့နားလည်ရမယ်အဲ့ဒီတက္ကာယဒိဋ္ဌိပြုတ်ဖို့အတွက်ကျွန်တော်တို့ဟာဘာတကယ်ဖြစ်နေလဲဆိုတော့ပရမတ်တရားပေါ့ပရမတ်တရားဆိုတာတကယ်ဖြစ်နေတဲ့သဘာဝတရားပရမတရားဆိုတာထပ်မှန်ပြီးတော့ခွဲခြင်းစိတ်ဖြာလို့မရတော့ဘူး။သူ့ပင်ကိုစောရည်တတိနဲ့သူ့တဘာဝနဲ့သူ့သူ့အကြောင်းတရားနဲ့သူဖြစ်နေတဲ့တဘာဝတွေကိုကျွန်တော်ကယုတ်တရားနန္တရားလို့လည်းခေါ်တယ်။တရားဆိုတာအပြားစုပ်ပြီးခေါ်တာပေါ့။ပြည့်ပြည့်စုံစုံပြောမယ်ဆိုရင်တော့တဘာဝတရား
တတရားပေါ့ဒါကြောင့်မနေ့ဘုရားရှိခိုးတဲ့အခါမှာယုတ်တရားနန္တရားတတရားပရမတရားဆိုတာတူတူပဲနာမည်တွေအမျိုးမျိုး꿰နေတာမဟုတ်ဘူးသူကအမျိုးမျိုးလှည့်ခေါ်နေတာကလာကြီးလိုပဲခေါ်ခေါ်ဘာဘူးကြီးလိုပဲခေါ်ခေါ်အရာကြီးလိုပဲခေါ်ခေါ်အဒီလူကိုပြောနေတာပဲအဲ့အဲ့လိုမျိုးပဲပေါ့ယုတ်တဲ့နန္တတိလိုပဲပြောပြောယုတ်တဘာဝနန္တဘာဝတွေလိုပဲပြောပြောယုတ်တရားနန္တရားတွေလိုပဲပြောပြောယုတ်ဓမ္မနန္ဓမ္မတွေလိုပဲပြောပြောဒါရီဟာပုဂ္ဂိုလ်တ attva မဟုတ်ဘူးငါမဟုတ်ဘူးမိမိမဟုတ်ဘူးသူတက်ဆိုင်ရာအကြောင်းဓမ္မတွေကြောင့်ဖြစ်ပေါ်လာတဲ့သူတက်ဆိုင်ရာအကျိုးဓမ္မတဘာဝဖြစ်စဉ်တွေပဲလို့နားလည်ဖို့ဒါလိုရင်းပေါ့ဒီယုတ်တရားနန္တရားတွေကိုကျွန်တော်တို့ယုတ်တရားနန္တရားတွေပဲလို့မှတ်မှန်ကန်ကန်သိတာဟာပညာဉာဏ်ပဲပေါ့ဝိပဿနာဉာဏ်အခြေခံပဲပေါ့ယုတ်တရားနန္တရားတွေကိုကျွန်တော်ကယုတ်တရားနန္တရားပဲလို့နားလည်ရမယ်ယုတ်တရားနန္တရားတွေပေါ်မှာငါဆိုပြီးတော့ငါဟာဆိုပြီးတော့အထင်မမှားရဘူးရေးကြီးခွင့်ကျယ်မလုပ်ရဘူးယုတ်တရားနန္တရားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တင်ကြားတာတွေလေ့လာတာတွေတော့ပြုလုပ်ရမယ်ဒါတွေကိုကျွန်တော်တို့ကရေးကြီးခွင့်ကျယ်လို့အဓိကထားနေရမှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကတရားသမားအများစုอ่ะပေါ့ဥမာဝေဒနာရှုရင်လည်းကျွန်တော်ကအဲ့ဝေဒနာကြီးကိုတကယ်ကိုအဓိကထားနေတယ်အဝေဒနာတိုးလာပြန်ပြီဟာဝေဒနာယော့သွားပြန်ပြီဟာဝေဒနာချုပ်သွားပြန်ပြီစသည်ဖြင့်ပေါ့ဟာဝေဒနာမချုပ်ဘူးဆိုရင်ဝေဒနာဘာကြောင့်မချုပ်တာလဲဆိုပြီးတော့တို့ကဒီယုတ်တရားနန္တရားတွေဝေဒနာစိတ်တင်ညာဆိုတဲ့ဒီနန္တရားတွေကိုတို့ကတတိတော်ထားမယ်ဉာဏ်ပညာပြအောင်တော့အတုံးချရမယ်ဒါပေမဲ့ဒါတွေကိုအဓိကထားနေရမှာရေးကြီးခွင့်ကျယ်လုပ်နေရမှာတော့မဟုတ်ဘူးနောက်ဆုံးစိတ်ဆိုတာတော့မှကျွန်တော်တို့ကအခြေခံအားဖြင့်တော့ကျွန်တော်တို့ကကုသိုလ်စိတ်ဖြစ်အောင်ကြိုးစားမယ်။ဒါအကုသိုလ်စိတ်မဖြစ်စေနဲ့ပေါ့။ဒီလိုကတော့အခြေခံအားဖြင့်ကျွန်တော်တို့တင်ကြားထားတာပေါ့။ဒါပေမဲ့တကယ်အကုသိုလ်စိတ်ဖြစ်လာရင်လည်းဟာငါအကုသိုလ်စိတ်ကြီးဖြစ်နေပြီဟာဘယ်လိုလုပ်ရမလဲအဲ့လိုပြာရခက်နေရမှာတော့မဟုတ်ဘူး။ဒါဘုံဘုံပြောလို့ပေါ့ဒါစိတ်ကြီးလက်အေးနဲ့အခုလိုစိတ်ဖြစ်လာရင်လေဒီပေါ်မှာငါစိတ်မဟုတ်ဘူးလို့နားလည်ပြီးတော့တတိထားလိုက်ဖို့ပဲပေါ့ဟာဒီစိတ်ကဘာကြောင့်ပေါ်လာလဲဆိုပြီးတော့ဒီလိုစိတ်ဖြစ်တာမဖြစ်တင်ပါဘူးဆိုပြီးတော့အဓိကထားနေရမှာမျိုးရေးကြီးခွင့်ကျယ်လုပ်နေရမှာမျိုးတော့မဟုတ်ဘူးပေါ့ဟောဒီစိတ်ဒီဒီဝေဒနာတွေဒီတင်ညာတွေဒီယုတ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တတိတော့ထားမယ်တုံ့တက်မှုစင်ကျင်မှုလေးလာမှုတွေစင်ကျင်မှုတွေတော့ပြုလုပ်ရမယ်ဒါပေမဲ့ဒါတွေကိုဟိုလိုဖြစ်ပြန်ပြီဒီလိုဖြစ်ပြန်ပြီဘာစိတ်ဖြစ်ပြန်ပြီညာစိတ်ဖြစ်ပြန်ပြီဝေဒနာဟိုလိုဖြစ်ပြန်ပြီဒီလိုဖြစ်ပြန်ပြီဆိုပြီးတော့ရေးကြီးခွင့်ကျယ်လုပ်နေရမှာတော့မဟုတ်ဘူးအဓိကထားနေရမှာတော့မဟုတ်ဘူးဒီပဲထားရမယ်ဖြစ်ပေါ်လာတဲ့ဝေဒနာတွေစိတ်တွေစေတနာတွေတင်ညာတွေပေါ်မှာတို့ဒီပဲထားရမယ်ပါစိတ်ပြပြမီဆိုပြီးတော့ညာစိတ်ပြပြမီဆိုပြီးတော့အဓိကမထားရဘူးတတိပဲထားရမယ်အဓိကမထားရဘူးတတိပဲထားရမယ်ရေးကြီးခွင့်ကျယ်မလုပ်ရဘူးတတိပဲထားရမယ်ငါးပိုင်းငါးဆိုင်ငုတ်ဘူးဆိုတဲ့သဘောတရားတွေကိုနားလေုံတက်တက်နားလေရမယ်ရေးကြီးခွင့်ကျယ်မလုပ်ရဘူးတတိပဲထားရမယ်ဝင်တိုင်းတီထွက်တိုင်းတီတည်နေပါဝင်နေထက်လေဆိုတဲ့သဘောတရားတွေဝါယောတက်ဆိုတဲ့သဘောတရားတွေကိုလည်းကျွန်တော်တို့ကတတိပဲထားမယ်အရေးကြီးခွင့်ကျယ်မလုပ်ရဘူးပေါ့အဝင်နေထက်လေကိုရှုမှဒါပဲအကောင်းဆုံးဆိုတော့အဲ့ဒါအရေးကြီးခွင့်ကျယ်လုပ်တာပေါ့ရင်္ဂဝါလူတဲစုမကဖရားစုစုတဲ့ဝင်နေထက်လေကိုပဲရှုထားတာဝင်နေထက်လေကိုဒီကဆိုတော့ကွာတေဂန်ကြီးအတတ်မရှူနိုင်တော့ဘူးဆိုရင်တက်ရှူကကြက်နေပြီဆိုရင်ဘယ်လိုဝင်လေထွက်လေရှူတော့ဒီအချိန်ကြီးမှာတို့ကတင့်တော်တဲ့ပေါ့တခြားအာယုတခုကိုပြောင်းရှူရမှာပဲပေါ့အာယုတခုတည်းကိုပဲအဓိကထားနေရမှာမျိုးရေးကြီးခွင့်ကျယ်လုပ်နေရမှာမျိုးတော့
မဟုတ်ဘူးပေါ့ဝေဒနာနဲ့တဏှာကြားမှာဖျက်ရမယ်ဆိုပြီးတော့ဝေဒနာကိုပဲရှုရမယ်ဆိုပြီးတော့ဝေဒနာတိုးလာပြီဝေဒနာလျော့လာပြီဆိုပြီးတော့ဝေဒနာတွေကိုအဓိကထားနေရမှာလည်းမဟုတ်ဘူးဝေဒနာတွေရဲ့တဘာဝကိုအမှန်တိုင်းသိဖို့ပဲလိုရမှာဝေဒနာတွေကိုဘလိုဖြစ်ပြန်ပြီဒီလိုဖြစ်ပြန်ပြီဆိုပြီးတော့အဓိကထားနေရမှာတော့မဟုတ်ဘူးပေါ့စိတ်လည်းထိုးယူပဲပေါ့ဒါကတော့ဒါပဲပြင်တော်မှာအာဟုတုစိတ်လောဘစိတ်ဒေါသစိတ်တွေဟာဖြစ်အောင်မှာပဲပေါ့။အာဟုတုစိတ်မဖြစ်ရဘူးဆိုတာကတော့ဒါကတော့ theory ပေါ့။အာဟုတုစိတ်ကလည်းမဖြစ်ပါနဲ့ဆိုပေမဲ့နှလုံးသွင်းမှရင်အတိမှရင်အာဟုတုစိတ်ကလည်းအကြောင်းတိုက်ဆိုင်ရင်မရှိရကနေတာဘွားကနေဘာဝလျောက်ပေါ်လာမှာပဲပေါ့။အာဟုတုစိတ်ပေါ်လာခဲ့ရင်လည်းဒါတတိထားလိုက်ဖို့ပဲ။ငါစိတ်မှာပါလို့အာဟုတုဖြစ်ရတာလေဆိုပြီးတော့ဖြစ်ပေါ်လာတဲ့အာဟုတုစိတ်ကိုငါစိတ်အနေနဲ့ငါဟာအနေနဲ့ရည်ကြီးကြွယ်ကြဲလို့အဓိကထားနေရမှာတော့မဟုတ်ဘူး။ရှိစိတ်ကအာဟုတုစိတ်ဖြစ်ပေမဲ့နောက်စိတ်ကတတိစားထောက်တတိစားထူလိုက်ဖို့ပဲ။သမတ်ထားတဲ့တရားကျင့်ရတော့စိတ်သာပါပြီတကယ်တရားကျင့်ရတော့ဉာဏ်ပညာဖြစ်တဲ့ပစ္စုပန်ချိန်တိုင်းဟာတရားကျင့်မယ်